าเช่นกวนเดมามาจูซูบาร์ดีเนกาโรพยายามพูดเล็กขามาปากิสไลลีปาวเวนเอพิซิลีพยาบิบาเมเช่ปรมาอุซโรงาโรมารุสตีสลงลีบาบาเม่ซาวกาเนดูเดจอมลูมารุพยายามลิมยาอิซามาเร่ปันเจ้าบาเม่ปันเจ้ากาโรติโลปงซานลีบาเมบโนรอทับปันเจ้าตมิโอเลทับบาบาโอเมเช่ปันเจ้ากาโรซูซูมาตมิโอลาบาเมบโนทาโรเดซันเดซากูเวเร่ปมามูดีบีบาเมบงเซียรามาดูบาอูดีเซเทมาโรตงซาบาบาเร่พยายามจูเร่ละกันชีดันอูบโนลาลีบาเม่ဒီလိုလေးတွေကအပူခံတယ်လို့ဆေးရလည်းရမ်းလွယ်ကူပါတယ်ရှင်ပြီးတော့မှတော့ဖျောင်းမိစာကိုအလဲမှာညင်အောင်လို့တွမ်းမိစာထိန်းတဲ့တန်လေးပါမယ်ပြီးတော့ဖျောင်းပါပါမယ်ဖျောင်းကတော့အတိကပေါ့နော်ပြီးတော့မိစာအရှိပါမယ်15စင်တီမီတာလောက်ရှိပါတယ်ပြီးတော့တော့ပက်ကေ့ချ်နဲ့လို့ပို့တော့ကစတစ်ကာလေးပါပါပေးတာဖြစ်တဲ့အကြောင်းလို့ဖန်ပလင်းလေးတွေ box တွေမှာအလှတစ်ခါလေးကတ်လို့ရပါတယ်နောက်တစ်ခုကတော့မှတော့ဇွန်းတတိလေးပါပါမယ်ဇွန်းကတော့မှတော့မှွေတဲ့ခါပဲဖြစ်ဖြစ်ကာလာလေးထည့်တဲ့ခါပဲဖြစ်ဖြစ်အဆင်ပြေပါတယ်ဇာကနာလေးပါပါမယ်ပန်းစောက်တွေကန်တဲ့ခါမှာအရန်ဆင်ပြပါတယ်နောက်တစ်ခုတော့ဒီဘောလုံးတိတ်ပေါ့နော်မိစာလေးကိုကတ်တဲ့ခါမှာသုံးတဲ့တိတ်အခွေလိုက်လေးပါပါမယ်ရှင်နောက်တစ်ခုကတော့မှတော့အမွှေးနှံပါပါမယ်အမွှေးနှံကိုမှမှတော့ခေါင်းလေးရတတ်တတ်ပါတဲ့အကြောင်းမို့မချိုးအောင်လို့ပက်ကင်းစစ်ထည့်ပေးရတာအဆင်ပြေပါတယ်ကိုသုံးမယ်ဆိုရင်တော့ခေါင်းလေးလဲပြီးသုံးပေးလို့ရပါတယ်အနှံ့ကတော့လာဗန်ဒါနှံလေးပါပါမယ်ရှင်နောက်ပိုင်းအမွှေးနှံလေးတွေကတော့ကိုကြိုက်တာလေးတွေထပ်ဖြည့်ပြီးသုံးလို့ရပါတယ်ဒီဆက်မှာတော့တစ်ဆက်တည်းပဲပါပါတယ်ရှင်ပြီးတော့ဒီဆက်မှာအဓိကထူးခြားချက်ကတော့ဖန်ခွက်အကောင်းနေပေါ့နော်ဖန်ခွက်အကောင်းနေ၄ခွက်ပါပါတယ်၄ခွက်မှာတစ်မျိုးစီမတူတဲ့ပုံစံမျိုးတွေပါပါတယ်ရှင်ဒါကတော့ခုပြသွားတော့ရိုးရိုးဖန်ခွက်ပုံစံမျိုးပါပါမယ်ပြီးတော့ရင်တော့ပက်တန်လေးပါတဲ့အဖုံးပါဖန်ခွက်လေးပေါ့နော်ဒီဖန်ခွက်လေးဆိုရင်ဖျောင်းလုပ်ပြီးထည့်လိုက်ရင်အရန်လာပါတယ်ရောင်းအရန်ကိုကောင်းစီမှာပါဒီလိုဖန်ခွက်လေးလည်းပါတယ်နောက်တစ်ခွက်ဆက်ဒီလိုဖန်ခွက်လေးလည်းပါပါတယ်ဒါဆိုဖျောင်းမထည့်ဘူးဆိုရင်တော့မှတော့ဖျောင်းနဲ့ပတ်သက်တဲ့ accessory လေးနဲ့ထည့်လို့ရပါတယ်ပြီးတော့ဒီလိုအရေးဖောက်ခွက်လေးလည်းပါမယ်ဒီဖောက်ခွက်လေးဆိုရင်လည်းရိုးရိုးရှင်းလေးနဲ့အဝကျဲပြီးတော့အများကြီးစားနေတော့ကြောင့်မို့အရန်ဆင်ပြေပါတယ်စတစ်ကာလေးကပ်လိုက်တယ်ဆိုရင်ပို့ပြီးလာတော့မှာပါနော်ကဲခုကတော့လူချင်းနဲ့ဆွေးနွေးခွင့်ရတော့မှာကိုအမြန်ဆုံးပဲဆက်သွယ်မှာလိုက်ပါရှင်အားလုံးကျေးဇူးများရေးတင်ပါတယ်